ကျွန်တော်ရဲ့မင်းတင်ကချန်နယ်အားဆိုပြီးဟောရတဲ့ဘုံဦးစားပြီးပြဆက်နေတဲ့ချန်နယ်ရဲ့ညကတော့ကျွန်တော်ရဲ့ချန်နယ်ကိုပြန်ဆက်နေတာပါ။ဟုတ်ပါဘူး။ဟောရတဲ့ဘုံကများအမြဲတမ်းစနေတဲ့အတွက်မင်းတို့အားလုံးဒီကိုတော်တော်လေးမြောက်ဆက်လုပ်ဖို့ဒီလိုခင်ဗျာကျေးဇူးများကြီးတင်ပါတယ်။အခုစတင်ပြီးဟောကြားပေးမှာကတနင်္ဂနွေသောင်းမီတွေအတွက်ဖြစ်ပါတယ်။အခုဟောကြားပေးမှာကမနက်ဖြန်တနင်္လာနေ့16ရက်တလ2023ခုနှစ်ကနေလာမယ့်တနင်္ဂနွေနေ့22ရက်တလ2023ထိဒီတပတ်တာမှာခနေ့သောင်းမီများတွေ့ကြုံမဲ့ကံကြမ္မာတွေကိုဟောကြားပေးမှာဖြစ်ပါတယ်။အခုစတင်ပြီးဟောကြားပေးမှာကတနင်္ဂနွေသောင်းမီတွေအတွက်ဖြစ်ပါတယ်။တနင်္ဂနွေသောင်းမီတွေအနေနဲ့ဒီတပတ်တာကာလမှာကြီးဆိုးနေတဲ့အာယုံနမိတ်ကပ္ပကလာဝါလို့ခေါ်တဲ့နမိတ်ကပ္ပကြီးဆိုးနေပါတယ်။လာဘလို့ပေါ်နမိတ်ကပ္ပကြီးဆိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိလုံသမျှ၊ကင်သမျှ၊ကိစ္စတွေကအပြီးမတက်တာမျိုးတွေဖြစ်နေကြတယ်။ပြီးတော့ကိုကိုတိုင်းကလည်းဆုံးဖြတ်ချက်တွေမှာမပြတ်သားတာမျိုးတွေဖြစ်နေကြတယ်။အဲ့တော့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့တဲတော့ကလမ်းညွှန်ထားတဲ့အရာကတစ်ခုခုကိုကိုကပိုင်မနေနဲ့ဆုံးဖြတ်ဖို့ကိုတိုက်တွန်းလမ်းညွှန်ထားတယ်။မိမိအနေနဲ့ဝေဝါးနေတဲ့အရာမျိုးဟိုကလောက်ရရင်ကောင်းလို့ဒီကလောက်ရရင်ကောင်းလို့နဲ့ဝေဝါးနေတာမျိုးတွေနဲ့အချိန်အကုန်မခံပါနဲ့တဲ့။ပြီးတော့အစိုးရပြောတယ်မပြီးမပြတ်ဖြစ်နေတာမျိုးတွေကလည်းကိုယ့်ရဲ့ဆုံးဖြတ်ချက်ပိုင်းနေနဲ့အဓိကသက်ဆိုင်ပါတယ်။ပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလည်းဆိုတာတနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာရက်ဝေးကိုခရီးပြီးသွားတတ်တယ်အလုပ်ကိစ္စနဲ့ပတ်သက်ပြီးတော့။ပြီးတော့ရက်ဝေးမသွားရရင်တော့မှမိမိရဲ့ဌာနမတူတဲ့မတူညီတဲ့ဌာနမျိုးတွေကိုသွားရတတ်တယ်။အဲ့ဒီဌာနတွေကိုဝိုင်းဝန်းပြီးကူညီလုပ်ကိုင်ပေးရတတ်တယ်။အဲ့ဒါကမိမိအနေနဲ့ရေရှည်အများတိုင်းအတွက်တော့မဟုတ်ပါဘူးတခဏအတွက်ပါပဲအဲ့ဒီလိုလုံရင်းကိုင်းနေတဲ့လုပ်ငန်းခွင်ထဲမှာပြဿနာလေးတွေအခုထိလေးတွေပေါ်ပေါက်စရာတွေရှိပါတယ်သတိပြုပြီးတော့သွားလာလုပ်ကိုင်ဖို့လိုအပ်ပါတယ်ပြီးတော့တနင်္ဂနွေသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကိုင်နေတဲ့သူတွေအနေနဲ့ကဒီတစ်ပတ်တာကာလထဲမှာမိမိလုပ်ကိုင်နေရတဲ့လုပ်ငန်းကိုယ့်ရဲ့ကိုယ်ပိုင်လုပ်ငန်းမှာပြဿနာတခုပေါ်ပေါက်တယ်အဲ့ဒီပြဿနာကအမျိုးသမီးတယောက်ကိုအကြောင်းပြုပြီးတော့ဖြစ်တဲ့ပြဿနာမျိုးတွေဖြစ်နေတတ်ပါတယ်ပြီးတော့တနင်္ဂနွေသားသမီးရင်းနှီးမြုပ်နှံခြင်းတဲ့သူတွေရဲ့အကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေရဲ့အနေနဲ့ဒီတစ်ပတ်တာကာလမှာရင်းနှီးမြုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုလုံးဝစတင်လို့မကောင်းသေးတဲ့ကာလဖြစ်ပါတယ်မိမိအနေနဲ့ခေတ္တခဏဆိုင်ငံ့ထားဖို့လိုပါတယ်ငွေကြေးကနေပတ်သက်ရင်တော့ဒီတစ်ပတ်တာကာလမှာငွေကအဝင်လဲရှိနေသလိုအထွက်လဲများနေမှာဖြစ်ပါတယ်လက်ထက်မှာစုမိဆောင်မိဖြစ်ဖို့တော့မရှိတဲ့ကာလပါပဲပြီးတော့တနင်္ဂနွေသားသမီးပညာသင်ခြင်းတဲ့သူမျိုးတွေအင်တာဗျူးသွားရောက်ပြီးတော့အလုပ်ကိစ္စမျိုးတွေဖြစ်ဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလမှာအများဆုံးစတင်တင်ပါတယ်နိုင်ငံခြားတော့ကြံစီနေတဲ့သူမျိုးတွေဆိုရင်လည်းအများဆုံးစတင်ဖို့လိုအပ်တဲ့ကာလဖြစ်ပါတယ်မိမိရည်ရွယ်ထားတဲ့အရာတွေရည်မှန်းထားတဲ့အရာတွေချိတ်ဆက်ရမယ့်အရာတွေကိုအများဆုံးစတင်ပေးပါဒီတစ်ပတ်တာကာလမှာစတင်ခြင်းကကိုယ့်အတွက်ကံကောင်းခြင်းတွေကိုဖြစ်စေမှာဖြစ်ပါတယ်ကျမကြီးအနေနဲ့တနင်္ဂနွေသားသမီးတွေအနေနဲ့လေထိုးလေအောင်နဲ့ပတ်သက်တဲ့ဝေဒနာမျိုးတွေဖြစ်ဖို့ရှိပါတယ်ဂရုပြုပေးပါငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့ကတော့အချစ်ရင်းနဲ့ပတ်သက်ရင်မိမိချစ်သူရဲ့မိမိအပေါ်ကိုနိုင်စားခြင်းကြောင့်အရန်ကိုပြန်မှန်းစဉ်းရနေတယ်စိတ်တွေရမ်းပြန်မှနေတယ်ကိုကိုအကောင်းမမြင်ဘူးတခြားလူတွေနဲ့နှိုင်းရှင်တဲ့အခါကျရင်တခြားလူတွေကအကောင်းမိမိကပဲအဆိုးအဲ့ဒီလိုမျိုးတွေဖြစ်နေတယ်အဲ့ဒီအတွက်မိမိအနေနဲ့ဒီတစ်ပတ်တာကာလတွေမှာစိတ်ပြန်မှန်ရတာမျိုးတွေအဓိကဖြစ်နေရကြုံနေရတတ်တဲ့ကာလဖြစ်ပါတယ်ပြီးတော့တနင်္ဂနွေသားမီးအိမ်အောင်တဲ့တွေအနေနဲ့ကဒီတစ်ပတ်တာကာလတွေမှာအိမ်အောင်ရေးမှာကိုယ့်ရဲ့အိမ်အောင်ဘက်ကအမျိုးသမီးမအိမ်နောက်ဘက်ကအမျိုးသမီးဆိုတဲ့ဟာကမယောက်ျားလေးတနင်္ဂနွေသားသမီးဆိုရင်ကိုယ့်ရဲ့အိမ်နောက်ဘက်ကအမျိုးသမီးပေါ့အဲ့ဒါကိုပြောတာနော်တနင်္ဂနွေသားသမီးယောက်ျားလေးတွေအနေနဲ့ကိုယ့်ရဲ့အိမ်နောက်ဘက်ကျမကြီးချူရတတ်ပါတယ်ထီထိုးမယ်ဆိုတော့တနင်္ဂနွေသားသမီးတွေနဲ့6နဲ့1ကိုပေါအောင်ထိုးပေးပါရေတရားအနေနဲ့ကတော့ဖျားတဆူဆူရဲ့စနေတော့ကိုသွားပြီးတော့ရေတက်ပဲပေးပါအဲ့ဒါဆိုရင်မိမိစီကိုကောင်းသောကံတရားရည်သားရရှိစေမှာဖြစ်ပါတယ်ကြာတန်နုเสียตีลงนี่เนเนตู้ไปบาละอะตําไม่จ่ายอ่ะโหลเดี๋ยวเปล่าเนี่ยเฉยๆเนาะอะตีลงอ่ะไม่ขึ้นมาอูเปียเนาะฉิเลโกโกมิงลาบาเปียตะเกลุมิมี่อะเนเนอะไอ้เปล่าเนี่ยเฉยๆมาตีลงนี่อะตําไม่จ่ายอูสุแล้วอะสิไม่เปลี่ยนแลน้าเลยไปบาเปียเนาะตีลงนี่ตู้ไปไล่บามั้ยเนาะคินอูเสียได้ตะกวนกกกาพยาลูกว่าทีหลู่ลูกว่ามาละทีนี่ชาเมียทีนี่ไปยาบาเลยเปียเนาะตะกวนว่าแลอณีอองทีอ่ะแลอณีอองวะเนาะเอไข่มิงลาบาเปียตินตินถွေมิงลาบาเปียเสียไลค์ကိုမျောနေတဲ့သူပါတယ်ဟုတ်ကဲ့ပါတင်တင်တွေ့ကျေးဇူးတင်ပါတယ်ဗျာเนาะအခုဟောကြားပြီးတော့တာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်เนาะစနောက်ကတချို့တွေတွေ့လိုက်တယ်ဟိုမမီလိုက်လို့တယ်เนาะလိုင်းမကောင်းလို့တယ်เนาะလိုင်းမကောင်းလို့မမီလိုက်လို့တယ်မမီလိုက်တဲ့မိတ်ဆွေတွေအနေနဲ့ကရှေးပိုင်းအစတွေကို
မိမိအနေနဲ့ live stream လေးပြပြီးဆိုတာနည်းနည်းလေးရစ်ပြီးပြန်ကြည့်ပေးနော်အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောလန်ကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာတနင်္လာသားသမီးများအတွက်ဖြစ်ပါတယ်အပြင်မှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကကူယော့ဖော်ဂျွန်းဆိုတဲ့နမိတ်ကပြကြီးစိုးနေပါတယ်ကူယော့ဖော်ဂျွန်းဆိုတဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးပိုင်းနဲ့ပတ်သက်ပြီးတော့ငွေကြေးနဲ့အဝင်ရှိသလိုငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ဖြည့်ရှင်းရတဲ့ကိစ္စမျိုးတွေလည်းကြုံရတတ်ပါတယ်အဓိကကဒီတစ်ပတ်တာကာလထဲမှာတနင်္လာသားသမီးတွေနဲ့မိမိလုတ်ကင်သမျှကိစ္စတော်တော်များများကိုချိုးညီစွာနဲ့ဖြတ်တန်းဖို့တဲတော့ကတိုက်တွန်းထားပါတယ်အချိုးညီစွာနဲ့ဖြတ်တန်းဖို့ဆိုတာကဥမာအိမ်တော်တွေဆိုရင်လည်းမိမိအိမ်တော်ဘက်ကိုလည်းအချိန်ပေးဖို့ငွေရှာတဲ့အပိုင်းမှာလည်းငွေရှာဖို့အပေါင်းအသင်းတွေနဲ့တွေ့တဲ့အခါတွေလည်းအပေါင်းအသင်းတွေနဲ့တွေ့ဖို့ကျမ်းမာရေးလိုက်စားတဲ့အရာတွေလည်းကျမ်းမာရေးကိုလိုက်စားဖို့မြတ်မြတ်တတအရာအားလုံးကိုအချိုးညီစွာနဲ့ဖြတ်တန်းဖို့လိုပါတယ်တစ်ခုခုဘက်မှာအဆုံးရောက်နေလို့မရဘူးအပေါင်းအသင်းတွေနဲ့ပဲလုံးဝအချိန်ပေးနေတယ်မရဘူးငွေပဲရှာနေတယ်မရဘူးဟာအိမ်တော်ဘက်ပဲအချိန်ပေးနေတယ်ဖက်ဆန်ဒီဘက်လည်းမရှာဘူးအဲ့လိုလည်းမရဘူးအဲ့တော့ဒီတစ်ပတ်တာကာလနဲ့မှာတနင်္လာသားသမီးတွေအတွက်အရေးကြီးတဲ့ကိစ္စကကိုလုံးသမျှအရာတွေမှာအဆုံးမရောက်ဘဲနဲ့အချိုးညီစွာနဲ့ဖြတ်တန်းဖို့တိုက်တွန်းထားပါတယ်။ပြီးတော့တနင်္လာသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလည်းတို့ဆိုတာတနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာစည်ရင်းစရာပိုင်းတွေပြဿနာတက်တက်တယ်။ပြီးတော့အခက်လူကြီးစီကနေပြီးတော့ငွေကြေးစုချင်းမြင့်လာမျိုးတွေရရှိတတ်တယ်။အဲ့တော့ကောင်းခြင်းရောဆိုးခြင်းရောနှစ်မျိုးလုံးတွန်းလွှဲပြီးလာတာဖြစ်တဲ့အတွက်ကောင်းခြင်းကတော့မိမိအနေနဲ့ပြဿနာမရှိဘူးဆိုးခြင်းဖြစ်တဲ့အစောကပြောတဲ့စည်ရင်းစရာပိုင်းတွေမှိုင်းယွန်းတက်တာမျိုးဖြစ်တဲ့အတွက်သတိထားဖို့လိုတယ်။မိမိအနေနဲ့စည်ရင်းစရာတွေလောက်ကန်နေရတဲ့စည်ရင်းစရာပိုင်းတွေနဲ့ပတ်သက်နေရတဲ့တနင်္လာသားသမီးတွေဆိုရင်တော့သတိပြုပြီးဖြတ်တန်းဖို့လိုတဲ့ကာလဖြစ်ပါတယ်။ပြီးတော့တနင်္လာသားသမီးကိုယ်ပိုင်လုပ်ငန်းလောက်ကန်နေရတဲ့သူတွေအနေနဲ့ငွေကြေးချင်းကားတဲ့ကိစ္စမျိုးတွေနဲ့ပတ်သက်ပြီးတော့ပြဿနာပေါ်ပေါက်တယ်။မိမိကလုပ်ငန်းရဲ့လိုအပ်ချက်ကြောင့်တတော်တယောက်စီကငွေကြေးချင်းကားတယ်။အဲ့ဒီငွေကြေးချင်းကားတာကကိုယ်ပြောထားတဲ့အရာကာလတစ်ခုအတွက်ခဏဆိုင်ငံဖို့ကြာဖို့တော့ကိုပထမဆုံးမှပြောထားတယ်ဒါပေမဲ့ချက်ချင်းပြန်တော့တာမျိုးတွေကြောင့်စကားတွေများတာမျိုးတွေဒါမျိုးတွေကြုံရတတ်ပါတယ်ပြီးတော့တနင်္လာသားသမီးရင်းနှီးမြှုပ်နှံခြင်းနဲ့တူတယ်အကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးကိုအကြောင်းပြုရတဲ့လုပ်ငန်းမျိုးတွေအဓိကများများလှုပ်ဆောင်တင်ပါတယ်ကျန်တဲ့လုပ်ငန်းတွေကတော့ပုံမှန်လေးပဲလှုပ်ဆောင်ပါလုံးဝလှုပ်လို့မရတဲ့ဟာမျိုးတော့မရှိပါဘူးပြီးတော့တနင်္လာသားသမီးငွေကြေးကံတဲ့ပတ်တိုင်းတော့ဒီတစ်ပတ်တာကာလာဒီမှာရှေ့ပိုင်းမှာပြောခဲ့ရသလိုငွေကြေးကအဝင်လက်ရှိနေမယ်အထွက်တွေလည်းရှိနေဖို့ရှိပါတယ်အဲ့ဒီအထွက်ပိုင်းဆိုင်ရာမှာအဓိကကဖြည့်ရှင်းရတာမျိုးစကားပြောရတာမျိုးအဲ့လိုမျိုးကိစ္စမျိုးတွေပါဝင်လာတတ်ပါတယ်ပြီးတော့တနင်္လာသားသမီးပညာရေးကိစ္စအင်တာဗျူးဖြည့်ဆိုမဲ့သူမျိုးတွေဆိုရင်ဒီတစ်ပတ်တာကာလာထဲမှာအမြန်ဆုံးစတင်တင်ပါတယ်ပညာရေးအင်တာဗျူးကိစ္စတွေကံကောင်းခြင်းတွေရရှိဖို့ရှိပါတယ်နိုင်ငံခြားတော်ဖို့ကြံစီနေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလာထဲမှာခေတ္တခဏရပ်တန့်ထားဖို့ဆိုင်ငံ့ထားဖို့လိုပါတယ်ပြောတနင်္လာသားသမီးတွေအနေနဲ့ကျမ်းမာရေးနဲ့ပတ်သက်ရင်တော့ဒီတစ်ပတ်လာကာလမှာခြေတော့ခောက်တာမျိုးခြေတော့အယိုးအစ်စ်တွေနာကျင်ကြိုက်ခဲတာမျိုးလေးတွေဖြစ်ဖို့ရှိပါတယ်ငယ်ရွယ်သူတနင်္လာသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်မိမိမှာချစ်သူမရှိသေးတဲ့သူမျိုးတွေဆိုတော့ချစ်အစ်စ်တွေတွေ့တတ်တယ်ချစ်သူရှိပြီးသားသူမျိုးတွေဆိုရင်လည်းဒီတစ်ပတ်လာကာလထဲမှာမိမိအနေနဲ့စမ်းပွင့်ပြီးတော့ကိုယ့်စီကိုနောက်ထပ်ချစ်စရာကြိုက်စရာပုံစံမျိုးတွေချီးကပ်တာမျိုးတွေခံရတတ်တယ်နောက်တစ်ခုကအရင်အတိတ်နဲ့ဆိုင်တဲ့အခြေခံမျိုးတွေနဲ့ပြန်လဲဆုံးပြီးရတာမျိုးတွေကြောင့်ကိုယ်တွေချစ်သူနှုတ်ကြမှာနည်းနည်းလေးတွေစကားများတာမျိုးပြိပကဖြစ်စရာမျိုးတွေကြုံရတတ်ပါတယ်ပြီးတော့တနင်္လာသားသမီးအိမ်တော်တွေအနေနဲ့ကတော့ဒီတစ်ပတ်တာကာလမှာလုပ်ငန်းအစ်စ်အကြံစီအစ်စ်တွေစတင်ဖို့ရှိပါတယ်မိမိအနေနဲ့အိမ်တော်ရင်းပိုင်းမှာတော့ပြောစရာကိစ္စမရှိပါဘူးကံကောင်းခြင်းတွေရှိနေပဲကာလလို့ပြောလို့ရပါတယ်ထီထိုးမယ်ဆိုတော့တနင်္လာသားသမီးတွေအနေနဲ့တုံညာနဲ့လေးကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့မိမအမျိုးသမီးတူဦးလမ်းပေါ်မှာတောင်းရနေတဲ့အမျိုးသမီးတူဦးကိုမိမိတက်နိုင်သလောက်ငွေကြေးဒါနပြုရင်းနဲ့ကိုယ့်ရဲ့လိုအင်စံနာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်နော်ရှေ့သစဉ်ပြုမင်္ဂလာပါဗျာဘိုင်းဘွားကြီးစုနေတဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာတူးချင်းတယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါဗျာပြန်နှုတ်ဆက်ဖို့ကြံတော်တာမျိုးရှိနေနားလည်းပေးသေးချင်ပါတယ်နော်အခုဟောကြားပေးသွားတာက16ရက်မနက်ပြန်16ရက်နေ့ကနေလာမယ်22ရက်နေ့ထိတပတ်တာမှာတွေ့ကြုံရမယ်ခုနှစ်သားသမီးတွေရဲ့ကံဒီမှာကိုဟောကြားပေးနေတာဖြစ်ပါတယ်เนาะစပယ်ကြည်ကြည်မင်္ဂလာပါဗျာချိုလေးမင်္ဂလာပါမင်္ဂလာညချမ်းပါတယ်ဟုတ်ကဲ့ပါเนาะစုဖေရလက်စုဖေရလက်เนาะမင်္ဂလာပါဗျာဒေါ်ချမ်းမနာမည်လေးခေါ်ပေးပါတယ်ဟုတ်ကဲ့ပါဗျာဒေါ်ချမ်းမမင်္ဂလာပါဗျာငယ်ငယ်မင်္ဂလာပါဗျာနာမည်ခေါ်ပေးပါတယ်ကံကောင်းခြင်းလို့ပါဟုတ်ကဲ့ပါငငယ်ခေါ်ပေးပါကြည့်ကိုဖိုးကျော်မင်္ဂလာပါဗျာတင်တင်ထွေးဆရာလိုက်ကိုအပတိုင်းแชร์ရပါတယ်ကျေးဇူးတင်ပါတယ်တင်တင်ထွေးเนาะအခုလိုမျိုးแชร์ပေးတဲ့အခါကျတော့ဒ
တခြားမတွေ့ရသေးတဲ့မိတ်ဆွေတွေလည်းတွေ့ရတာပေါ့နော်အဲ့မှာသူတို့အနေနဲ့အကျိုးရှိသွားတယ်ဆိုရင်မိမိလည်းကုသိုလ်ရပါတယ်နော်ကျေးဇူးတင်ပါတယ် share ပေးတဲ့မိတ်ဆွေတွေအကုန်လုံးနော်တန်းအခုတကားဆလန်နာစင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဒီဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာကြီးဆိုးနေတဲ့အာယုံနမိတ်ကပ္ပကလာဘလို့ခေါ်တဲ့နမိတ်ကပ္ပပဲကြားနေပါတယ်နော်ရှေ့ဘက်မှာတနင်္ဂနွေနေ့ကလည်းကြားတယ်ဒါပေမဲ့မတူညီတဲ့အရာကအင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိရှိကိုပျော်ရွှင်စရာတွေနဲ့ချစ်ချင်းမြတ်တာတွေရောက်ရှိလာတတ်တယ်ချစ်ချင်းမြတ်တာတွေနဲ့ပျော်ရွှင်စရာတွေဆိုတဲ့အရာမှာနှစ်မျိုးချစ်ချင်းမြတ်တာဆိုတာကလူငယ်တွေအနေနဲ့တော့မိမိကိုချစ်နေတဲ့ဒီကိုယ့်ရဲ့ချစ်သူတွေကိုချစ်ခင်ရတဲ့သူတွေသူတို့တွေရဲ့ချစ်ချင်းမြတ်တာတွေကိုရရှိတတ်တာမျိုးပြီးတော့ပျော်ရွှင်စရာဆိုတဲ့အရာမှာအလောက်ကိုင်းငွေကြေးပိုင်းအဲ့လိုမျိုးပျော်ရွှင်စရာမျိုးတွေရရှိတတ်တယ်တခုရှိတာကငွေကြေးပိုင်းအဝင်နဲ့ပတ်သက်ရင်တော့အင်္ဂါသားသမီးတွေအနေနဲ့ဝင်လဲဝင်သလိုမျိုးပြန်ပြီးတော့ဝင်တဲ့ငွေကြေးတွေထဲကနေရော၃ပုံပုံရင်တစ်ပုံတော့ကပြန်ပြီးတော့ထွက်နေတတ်တယ်။ပြီးတော့ဂီယူဆိုင်ရမယ့်ကိစ္စတစ်ခုကတော့အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလအထဲမှာအဓိကကတက်ဆိုင်ပါတယ်။ဝင်နှန်းတွေအနေနဲ့ကိုအပြောင်းလဲပတ်သက်ပြီးတော့စိတ်နည်းနည်းလေးညစ်ရတတ်တဲ့ကိစ္စကာလမျိုးဖြစ်ပါတယ်။ပြီးတော့အင်္ဂါသားသမီးဝင်နှန်းတွေအခြေခံကြွယ်လာရင်လည်းလို့စားအင်္ဂါသားသမီးတွေကျန်တယ်။အားလုံးပဲမင်္ဂလာပါဗျာနော်။အစောကလိုင်းလေးကျသွားလို့ဗျာနော်။မင်္ဂလာပါနော်။ဆုံးမပြောနေတာကအင်္ဂါသားသမီးတွေဝန်ထမ်းတွေအခြေခံလူတန်းသားတွေလက်လို့စားအင်္ဂါသားသမီးတွေ ਨੇ ဒီတစ်ပတ်တာကာလတည်းမှာဝန်ထမ်းနေအနေနဲ့ကိုမလုပ်ချင်တဲ့နေရာတွေကိုမသွားချင်တဲ့နေရာတွေကိုမပြောင်းချင်ရတဲ့ဌာနဆိုင်တွေကိုပြောင်းလဲပြီးကင်ွယ်ဖို့ခိုင်းငံမှုတွေခံရတတ်တယ်။အဲ့ဒီအတွက်စိတ်ညစ်ရတတ်တယ်။ပြီးတော့ဝန်ထမ်းတွေအနေနဲ့စင်ရတာလည်းရှိတယ်လို့အစောအရှိပိုင်းမှာပြောခဲ့တယ်လို့ပြောချင်းစရာကိစ္စမျိုးတွေလည်းဖြစ်နေတတ်တယ်။ယာတုတွေတိုးတာမျိုးဝင်ငွေလမ်းကြောင်းတွေထပ်ပွင့်တာမျိုးတွေမိမိအနေနဲ့ငွေကြေးပိုက်ဆိုင်ရာတွေမှာအသီးသတ်ရလက်ကောင်းတွေရတာမျိုးတွေရဖို့ရှိပါတယ်။ပြီးတော့အင်္ဂါသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလတည်းမှာမိမိလုပ်ကန်နေရတဲ့လုပ်ငန်းဝင်ထဲမှာကိုယ့်ရဲ့လက်အောက်ငယ်သာပြဿနာပေါ်ပေါက်တတ်တယ်။အဲ့ဒီအတွက်လိုက်ပြီးဖြေရှင်းရတဲ့ကိစ္စမျိုးတွေကြုံရတတ်ပါတယ်။ပြီးတော့အင်္ဂါသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီတစ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ကတော့ရင်းနှီးမြှုပ်နှံမှုအတစ်ကမိမိအနေနဲ့လုံးဝကိုပြပြဝဝတရားရာခိုင်နှုန်းတော့လောက်ကန်တော့မကောင်းသေးပါဘူး60ရာခိုင်နှုန်းလောက်ထိမိမိအနေနဲ့စတင်ထားလို့ရပါတယ်အရန်ကိုအင်ပြအပြင်းနဲ့လုံးဝပုံပေါ်ပြီးလောက်တာမျိုးတွေတော့ဒီတစ်ပတ်တာကာလမှာစတင်လို့မကောင်းသေးတဲ့ကာလဖြစ်ပါတယ်ပြီးတော့အင်္ဂါသားသမီးတွေရဲ့ငွေကြေးကန်တဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလမှာအစောအရှိပိုင်းမှာပြောသလိုငွေအဝင်လဲကောင်းနေသလို၃ပုံပုံ၃ပုံလောက်ကလည်းအထွက်တွေရှိနေတဲ့ကာလဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆုံမဲ့သူမျိုးတွေဆိုတော့ဒီဘက်တာကာလတည်းမှာမစတင်တင်သေးပါဘူးနိုင်ငံခြားသွားဖို့ကြံရွယ်နေတဲ့အင်္ဂါသားသမီးတွေအနေနဲ့ကတော့အများဆုံးစတင်တင်တဲ့ကာလဖြစ်ပါတယ်ကျမကြီးအနေနဲ့အင်္ဂါသားသမီးတွေအနေနဲ့ဒီဘက်တာကာလတည်းမှာအဆုံနဲ့ပတ်သက်တဲ့ဝင်လာမျိုးတွေဂီယူဆိုင်ပြီးဖို့လိုအပ်ပါတယ်ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီဘက်တာကာလဟာမိမိချစ်သူနဲ့မိမိပျော်ရွှင်စရာခီးမျိုးတွေတွားတတ်တယ်ကိုအနေနဲ့ဘာသာရေးကိစ္စမျိုးတွေအတူတူပဲလုပ်ရဖို့ရှိတဲ့ကာလဖြစ်ပါတယ်။အိမ်တော်တဲ့အင်္ဂါသားသမီးတွေအနေနဲ့ကတော့ဒီဘက်တာကာလတွေမှာအိမ်တော်ရေးမှာငွေကြေးပိုင်းဆိုင်ရာကံကောင်းမှုတွေတော့ပျော်ရွှင်စရာတွေကြုံရဖို့ရှိတဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုတော့အင်္ဂါသားသမီးတွေနဲ့6နဲ့1ကိုပေါအောင်ထိုးပေးပါ။ရေရာအနေနဲ့ကတော့ကိုယ့်ရဲ့အိမ်ရှိမျက်နှာစာတွေကိုစားရည်ပတ်ဖြန်ပြီးတော့မိမိရဲ့လိုအင်စင်နာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။စားရည်ဆိုတာကကိုယ့်ရဲ့ရေတန်းတန်းထဲကိုစားလေးနဲ့ထည့်ပြီးဖြော်ပြီးတော့အဲ့ဒီရေကိုပတ်ပြန်ရုံပါပဲအိမ်ရှိမျက်နှာစာတွေကိုပတ်ပြန်ပေးအဲ့ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရှိစေမှာဖြစ်ပါတယ်ဗျာအခုပြောပြပေးသွားတာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်နော်ဖို့ထောင်းနဲ့ line မကောင်းဘူးစီရတယ်ဟုတ်တယ်ဗျာနော် line ကအစောရတယ် line ကြကြသွားတယ်ဗျာနော် cherry မင်္ဂလာပါဗျာလွမ်းရတဲ့သမီးလေးတွေမင်္ဂလာပါဗျာတင်းတင်းမော်မင်္ဂလာပါဗျာတင်နေမော်မင်္ဂလာပါဒေါ်ဘေဘီတဲ့ share ထားပါတယ်ကျေးဇူးတင်ပါတယ်ဗျာဒေါ်ဘေဘီเนาะဒါမှမဟုတ်ကြည့်ရှုနေတဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာเนาะအခုတကားဆက်လက်နားဆင်ရမှာကတော့ပေါ်ထူသားပြည်မြတ်ကဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးတော့ကြအောင်ပါခင်ဗျာအခုထပ်မံပြီးဟောကြားပေးမှာကဘောရုသားသမီးတွေအတွက်ဖြစ်ပါတယ်ဘောရုသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပ္ပကသစန်းလို့ခေါ်တဲ့နမိတ်ကပ္ပကြီးဆိုးနေပါတယ်သစန်းလို့ခေါ်တဲ့နမိတ်ကပ္ပကြီးဆိုးနေတာဖြစ်တဲ့အတွက်ဘောရုသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိလုတ်ကန်ဆောင်ရွက်နေရတဲ့အရာတွေကပျော်စရာတွေစိတ်ချမ်းသာစရာတွေနဲ့ဖြတ်သန်းရဖို့ရှိတယ်။ဒီတစ်ပတ်တာကာလတွေမှာကိုယ့်အနေနဲ့ပျော်စရာတွေစိတ်ချမ်းသာစရာတွေရှိသလိုကိုယ်လုတ်ကန်ရမယ့်အရာတွေကလည်းမကြခင်မှာကိုယ့်ကိုကန့်နေပြီးတော့စောင့်ဆိုင်းနေတဲ့ကာလ။အဲ့တော့မိမိအနေနဲ့ပျော်ရှင်စရာရှိရလဲပျော်ရှင်ကိုယ်လုပ်ရမယ့်အရာတွေကိုလည်းကိုယ်ကခေါင်းထဲမှာလုံးဝကို
မေးလျော့လိုက်တာမျိုးကောင်းတဲ့ကိုလုံးဝမထည့်တာမျိုးတွေလုပ်လို့မရတဲ့ကာလဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်တာကာလထဲမှာဘုရုသသမီးတွေနဲ့အဓိကကတော့ကံကောင်းနေတဲ့ကာလလို့ပြောလို့ရပါတယ်ပျော်ရှင်စရာနဲ့တွေ့ကြုံမဲ့ကာလလို့ပြောလို့ရပါတယ်ဘုရုသမီးဝန်ထမ်းတွေအခြေခံလူတန်းသားတွေလက်လို့စားဘုရုသသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိလောက်ကန်ဆောင်ရွက်နေရတဲ့လုပ်ငန်းဝင်ဝန်ထမ်းတွေအနေနဲ့လုပ်ငန်းဝင်တွေမှာမိတ်ဆွေအစ်တတွေရတတ်တယ်ပြီးတော့အဲ့ဒီမိတ်ဆွေအစ်တတွေနဲ့အတူတော်စရာခီးမျိုးတွေလည်းတွားဖို့ရှိတဲ့ကာလဖြစ်ပါတယ်ပြီးတော့လုပ်ငန်းဝင်တွေမှာကိုကယာတုတိုးဖို့အတွက်ဆောင်ဆိုင်နေရတဲ့သူမျိုးတွေဆိုရင်အဲ့ဒီတရင်ကောင်းတွေကြားတတ်တယ်ဒါကတော့ထူးထူးခြားခြားအနေနဲ့ဘုရုသသမီးဝန်ထမ်းတွေအနေနဲ့ကြားရမယ့်တရင်ကောင်းပြီးတော့ဘုရုသသမီးကိုပိုင်လုပ်ငန်းလုပ်ကြနေတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာမိမိလုပ်ကြနေရတဲ့လုပ်ငန်းပိုင်းဆိုင်ရာကတိုးတက်မှုတွေအောင်မြင်မှုတွေနဲ့အတူနောက်ထပ်ဆက်ကိုကိုယ့်ထဲကိုရှယ်ယာပါခြင်းလို့ဆိုပြီးတော့ဆက်တူပါဝင်နေတဲ့သူမျိုးတွေရဲ့ကံလန်းအမြင်မျိုးတွေလည်းခံရတတ်ပါတယ်အဲ့ဒီလိုကံလန်းတဲ့အခါကျရင်မိမိအနေနဲ့လက်ခံပြီးတော့လုပ်ကြဆောင်ရွက်ဖို့လိုအပ်တဲ့ကာလဖြစ်ပါတယ်ပြီးတော့ဘုရုသသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုခေါ်ဆောင်ခြင်းတဲ့သူတွေဆိုရင်ခြေဘက်မှာလည်းပြောခဲ့သလိုစက်တူရင်းနှီးမြှုပ်နှံမှုကိစ္စတွေကိုအများဆုံးစတင်တင်တဲ့ကာလဖြစ်ပါတယ်။ကျန်တဲ့ကိစ္စတွေကတော့ပုံမှန်တိုင်းလေးပဲစတင်နေပါဦး။ငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလမှာငွေကြေးအဝင်ကောင်းသလိုမျိုးအထွက်ကတော်တော်လေးနည်းပြီးတော့လက်ထက်မှာစုံစီဆောင်ပြီးဖြစ်နေတဲ့ကာလမျိုးဖြစ်ပါတယ်။ပညာရေးကိစ္စ interview ကိစ္စဖြေဆိုမဲ့ဘုရုသသမီးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာဆရာသမားအထက်လူကြီးကြောင့်ပညာရေးကိစ္စတွေ interview ကိစ္စတွေမှာအနှဲငယ်နှောင့်နေတာမျိုးပြဿနာဖြစ်တာမျိုးမဖြေဆိုဖြစ်တာမျိုးတွေကြုံရတတ်ပါတယ်။နိုင်ငံခြားတော့ဖို့ကြံရွယ်နေတဲ့သူမျိုးတွေဆိုတော့ဒီကဘက်တာကလာတွေမှာအများဆုံးစတင်တင်ပါတယ်။ပြီးတော့မူဝါဒပိုင်းဆိုင်ရာတွေလုပ်ကင်ဖို့မူဝါဒပိုင်းဆိုင်ရာဆိုတာကဆိုရတဲ့ပတ်သက်ပြီးတော့လုပ်ကင်ဖို့လိုအပ်နေတဲ့သူမျိုးတွေဆိုတော့ဒီကဘက်တာကလာတွေမှာမိမိအနေနဲ့အများဆုံးရှောက်ပါဖို့အတွက်အကျိုးရှိတယ်မဲ့ကာလဖြစ်ပါတယ်။ကျမရဲ့အနေနဲ့ကတော့ဘုရိုးသားမီးတွေနဲ့ဒီတစ်ပတ်တာကလာတဲ့မှာနှာရည်ယိုတာမျိုးနှာစီးတာမျိုးအဲ့ဒီလိုအသေးပွဲကျမရဲ့ကိစ္စမျိုးတော့ပဲရှိပါတယ်။အခြေရေးနဲ့ပတ်သက်ရင်ငယ်ရွယ်သူဘုရိုးသားမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကလာထဲမှာမိမိတို့အနေနဲ့အမားမခံတဲ့ကာလတယောက်နဲ့တယောက်ကြားမှာကိုယ့်ချစ်သူနဲ့ကိုယ်နဲ့ကြားမှာလုံးဝကိုစကားလေးတောင်မှားမခံဘူး။ပြဿနာတွေပေါ်ပေါက်တတ်တယ်။နည်းနည်းလေးမှားလိုက်တာနဲ့ကိုကြီးမားတဲ့ပြဿနာစီကိုဆွတ်ခေါ်သွားတတ်တယ်။ဘာအကြောင်းအရာမှမမေ့ရမှရှိလဲအဲ့လိုမျိုးဖြစ်တတ်တယ်။အဲ့တော့ဖြစ်နိုင်မယ်ဆိုရင်ပြဿနာဖြစ်ဖို့အရေးအယံလေးပေါ်လာပြီဆိုတာ ਨੇ တယောက်နဲ့တယောက်အဲ့ဒီကိစ္စကိုရပ်တန့်လိုက်ပြီးတော့ခြားကောင်းတဲ့ပြောင်းရင်ပြောင်းလုံးဝမပြောဘဲနဲ့နေနေအဲ့လိုမျိုးနဲ့ဖြတ်တန့်ဖို့လိုအပ်ပါတယ်ပြီးတော့ဘုရုသသမီးအိမ်အောင်တဲ့တွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးပြဿနာလေးပေါ်ပေါက်တတ်တယ်အဲ့ဒီအိမ်အောင်ရေးပြဿနာကကိုယ့်ရဲ့အိမ်အောင်ဘက်ရဲ့စီကနေပြီးတော့ကိုယ့်ရဲ့နောက်ွယ်မှာရှုပ်ထွေးထားတဲ့ကိစ္စတွေကိုအကြောင်းပြုပြီးတော့ပြဿနာလေးတွေပေါ်ပေါက်ဖို့ရှိပါတယ်ထီတော့မယ်ဆိုတော့ဘုရိုးသားမိတွေနဲ့ကိုးနဲ့ရှစ်ကိုပေါအောင်ထိုးပေးပါရဲရရအနေနဲ့ကတော့ဖုံကြီးတစ်ပါးပါးကိုမိမိအနေနဲ့ကိုယ့်အိမ်မှာချက်ပြုတ်တဲ့ဆွန်းလောင်းတူပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုတ်ပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရည်သာရရှိနေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကဘုရိုးသားမိတွေအတွက်ဖြစ်ပါတယ်နော်ကျေစင်ကျေစင်မင်္ဂလာပါဗျာအေးအေးမင်္ဂလာပါရွှေမန်းသူမင်္ဂလာပါဗျာနေရှိုင်းเสียสิทธิ์ชนะกูจําบาสิโพธาตุได้ยัดชื่อบาสิจ้ะเนาะลาวินลาวินมิงลาบาเปียไดหมอจี้ชูนี่ได้เมษวยเนี่ยอารมณ์มิงลาบาเปียตู้จิตเตียวยนุษเสนี่ได้เมษวยเนี่ยได้มิงลาบาเปียเนาะเปลี่ยนนุษเสวะจั่นละမျိုးอีชื่อน่าได้ไปได้ขึ้นมาเลยเนาะถัดจ่อมิงลาบาเปียเมี้ยๆไข่มิงลาบาจาตาปริบาได้จาตาปริฤยปีหอไปတော့มาเนาะอู้ก็พุทธอุทิศปีต่อไปတော့ลามาจาตาปริอินจิเมอินจิเมมิงลาบาเปียเสียวยังยุ่งจีบาได้မင်္ဂလာပါဗျာကျေးဇူးတင်ပါတယ်เนาะဒီချင်းမေမတင်မတင်နဲ့ရက်ဆောင်မျိုးကအားပေးနေပါတယ်ကျေးဇူးတင်ပါတယ်ဗျာမတင်เนาะမာဦးအုံမာမင်္ဂလာပါဗျာအခုတခါနာစင်ရမှာကတော့ကြာသာပရိသသမီးများအတွက်ဟောကြားရေးပဲဖြစ်ပါတယ်ခင်ဗျာအခုထပ်မှပြီးဟောကြားပေးမှာကကြာသာပရိသသမီးတွေအတွက်ဖြစ်ပါတယ်ကြာသာပရိသသမီးတွေအနေနဲ့ဒီတစ်ပတ်တာကလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြာက The Wall လို့ခေါ်တဲ့နမိတ်ကပြာကြီးစိုးနေပါတယ်တော်ရုပ်ခေါ်နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်ကြာသာပရိသသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့ကိုယ်အနေနဲ့စိတ်ချမ်းသာစရာတွေကိုလိုချင်တဲ့အရာတွေကိုရည်မှန်းထားတဲ့ပန်းနိုင်တွေအရာအလုံးပြည့်ဝခြင်းမျိုးကိုအဓိကရည်ညွှန်းနေပါတယ်အဓိကကဒီတစ်ပတ်တာကာလထဲမှာကြာသာပရိသသမီးတွေအနေနဲ့ဘာသာရေးနဲ့ပတ်သက်ပြီးတော့မိမိအနေနဲ့လောက်ကင်ဖြစ်မယ်ပြီးတော့အဲ့ဘာသာရေးနဲ့ပတ်သက်ပြီးတော့ကိုယ်အနေနဲ့စိတ်ကူးဆုံးဖြတ်ချက်တစ်ခုခုကိုဆုံးဖြတ်မိတာမျိုးတွေဖြစ်နေကြတယ်အဲ့ဒီဆုံးဖြတ်ချက်စိတ်ကူးတွေကကိုယ့်ရဲ့ဘဝလမ်းကြောင်းမှာလုံးဝကိုရေရှည်မှာအထောက်ပံ့ဖြစ်စေမယ့်အကြောင်းတရားမျိုးတွေဖြစ်နေတတ်ပါတယ်ပြီးတော့ကြာသာပရိသသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လို့စားကြာသာပရိသသမီးတွေအနေနဲ့လုပ်ငန်းဝင်ထဲမှာယာရုတိုးတာမျိုးဝင်ငွေတိုးတာမျိုးတွေဖြစ်တတ်တယ်တစ်ခုရှိတာကကိုယ့်
ိုကိုနောက်ွယ်ကနေပြီးတော့ချောင်းချောင်းတိုက်ခိုက်တာမျိုးတွေအဲ့ဒီလူမျိုးတွေလည်းပေါ်ပေါက်တက်ပါတယ်ပေါ်ပေါက်တယ်ဆိုတာကအရင်ကတည်းကလည်းရှိတယ်ဒါပေမဲ့အရင်ကကိုကသတိမထားမိတာမျိုးဒီအချိန်ဒီကာလကြာတော့မှကိုကိုဘယ်သူကတော့မလိုလားဘူးဘယ်သူကတိုက်ခိုက်နေလဲဆိုတော့ပေါ်ပေါက်တင်းတင်းကိုကိုတဲတဲကွက်ကွက်တီးလိုက်ရတာမျိုးအဲ့ဒါမျိုးတွေဖြစ်နေတယ်ပြီးတော့ကြာသာပြီးတောင်းမိတွေနဲ့လုပ်ငန်းကွန်တွေမှာရလက်ကွန်တွေရတတ်တယ်လို့ကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုရင်တော့ဝင်ဝေးကောင်းပြီးတော့လုပ်ငန်းအစ်စ်တွေတိုးချက်မယ်ဆိုရင်အများဆုံးတိုးချက်တဲ့ကာလဖြစ်ပါတယ်ပြီးတော့ကြာသာပြီးသားမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုပေါ်ဆောင်ခြင်းတဲ့သူမျိုးတွေဆိုရင်လည်းဒီတစ်ပတ်တာကာလမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုအများဆုံးပေါ်ဆောင်တင်ပါတယ်ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာကြာသာပြီးသားမီးတွေနဲ့ငွေကြေးအဝင်ကောင်းတွေကိုရှိတဲ့ကာလလည်းဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာအမျိုးသမီးတဦးရဲ့အထောက်ပံ့ကိုကောင်းကောင်းမွန်မွန်ကိုရရှိဖို့ရှိတဲ့အတွက်ပညာရေးကိစ္စအင်တာဗျူးကိစ္စတွေအများဆုံးစတင်တင်ပါတယ်နိုင်ငံခြားသွားဖို့ကြံရွယ်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာစတင်မဲ့အပိုင်းမှာမိမိအနေနဲ့ကိုကဥမာအေဂျင့်တွေနဲ့ဆက်သွယ်ပြီးတော့လုပ်ကြရမယ်ဘယ်အေဂျင့်ကိုအဲ့ရမလဲမသိဘူးဖြစ်နေတယ်ဟိုအဆင်ပြေပါမလားဘယ်ဒီအေဂျင့်ကိုအဆင်ပြေဖို့အေဂျင့်ကအဆင်ပြေအောင်အဲ့လိုမျိုးရွေးချယ်တဲ့အပိုင်းတွေမှာဆိုင်းဘောရဲ့အကြောင်းတွေမှာရွှေရောင်ပါတာမျိုးတွေပြီးတော့အမျိုးသမီးတစ်ယောက်ဥဆောင်တာမျိုးတွေအမျိုးသမီးတယောက်ရဲ့နာမည်မျိုးတွေကိုလောက်ထားတဲ့အေဂျင့်မျိုးတွေနဲ့အဓိကပတ်သက်ဆက်သွယ်တင်တဲ့ကာလဖြစ်ပါတယ်။ကျန်တဲ့ဟာတွေမျိုးဆိုရင်တော့မိမိအနေနဲ့ခေတ္တခဏလက်ဆောင်ထားဖို့လိုပါတယ်။ပြီးတော့ကြာသာပြီးသားသမီးကျမရဲ့အနေနဲ့ကဒီဘက်တာကာလထဲမှာကိုလက်နာကျင်ကြိုက်ခဲတာမျိုးအေးမီးတယ်လို့မျိုးဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူကြာသာပြီးသားသမီးရဲ့အနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီဘက်တာကာလထဲမှာကိုယ့်ရဲ့တငယ်ချင်းမိတ်ဆွေကြောင့်အခြေအပိုင်းမှာပြဿနာပေါ်ပေါက်တက်ပါတယ်။အဲ့ဒီပေါ်ပေါက်တဲ့ပြဿနာကမိတ်ဆွေတငယ်ချင်းကိုအကြောင်းပြုပြီးတော့တယောက်နဲ့တယောက်ကြားမှာပြဿနာလေးတွေပေါ်ပေါက်တက်ပါတယ်။ဒါပေမဲ့ခေတ္တခဏပါပဲပြန်ပြီးတော့အဆင်ပြေသွားပါလိမ့်မယ်။အိမ်အောင်တဲ့ကြာသာပြီးသားသမီးတွေအနေနဲ့ကတော့ဘာသာရေးနဲ့ဆိုင်တဲ့ခီးမျိုးတွေတော့တက်တယ်။ပြီးတော့လူကြီးမိဘတွေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာစရာကိစ္စမျိုးတွေဖြစ်ဖို့ရှိပါတယ်။ထီထွန်းမယ်ဆိုရင်တော့ကြာသာပြီးသားသမီးတွေအနေနဲ့9နဲ့6ကိုပေါအောင်ထိုးပေးပါ။ရေတရာအနေနဲ့ကတော့ကိုယ့်ရဲ့အိမ်ဖေးရမှာဖျားတောက်တော်ကြီးခွက်တွေကိုတန်ရှင်းစေကြောပြီးတော့တောက်တော်ကြီး6ခွက်လူပေးပါအဲ့ဒါဆိုရင်ကိုစီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကဂျာသာပြည်သားမိတွေအတွက်ဖြစ်ပါတယ်ခိုင်းတဲ့မိမိတွေပြတ်နေလို့ဟုတ်ကဲ့ပါဗျာပြန်လာပါလိမ့်ဗျာနော်ဒေါ်ချစ်မှန်ပါတယ်ဇာတ်ရယ်ဟုတ်ကဲ့ပါဗျာဒေါ်ချစ်ကျေးဇူးတင်ပါတယ်ဗျာပန်းချစ်သူမင်္ဂလာပါဗျာအပိုင်းအပိုင်းလာမယ်နော်တာလီတော့ပါရဲဟုတ်ကဲ့ပါကြတာလီတော့ပါဆိုးဆိုးမင်္ဂလာပါဗျာပန်းချစ်သူမင်္ဂလာပါအခုတခါဆက်လက်နားဆင်ရမှာကတော့ကြာသားမိများအတွက်ဟောဆန်းကြီးလည်းဖြစ်ပါတယ်ခင်ဗျာအခုထပ်မံပြီးဟောကြားပေးမှာကတောက်ကြသားမိတွေအတွက်ဖြစ်ပါတယ်တောက်ကြသားမိတွေအနေနဲ့ဒီဘက်တာကာလာထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကသဆန်းလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေပါတယ်သဆန်းလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်တောက်ကြသားမိတွေအနေနဲ့ဒီဘက်တာကာလာထဲမှာမိမိအနေနဲ့ကိုလုံးတင်တဲ့အရာတွေကိုလုံးမယ်လို့စိတ်ကူးတဲ့အရာမျိုးတွေကိုလုံးဝကိုဆုံးဖြတ်မိတဲ့ကာလအဲ့ဒီဆုံးဖြတ်ချက်တွေအားလုံးကလည်းကိုယ့်အတွက်ပျော်ရွှင်စရာတွေကိုယ့်အနေနဲ့စိတ်ချမ်းသာစရာတွေကိုဖြစ်စေတတ်တယ်အဲ့တော့ဒီတစ်ပတ်ကာလထဲမှာတောက်ကြသားသမီးတွေအနေနဲ့ဘာကိုလှုပ်ဆောင်မလဲဘာကိုကိုကတွေးတောနေလဲအဲ့ဒီအရာအများဆုံးအကောင့်တွေပေါ်ပြီးတော့ဆုံးဖြတ်ဖို့လိုအပ်တယ်မဆုံးဖြတ်ဘဲနဲ့ဒီတိုင်းပဲခြေလုံးချက်လုံးနဲ့စဉ်းစားရိုးစဉ်းစားနေတာမျိုးဆိုရင်တော့ဒီတစ်ပတ်ကာလကျော်လွန်သွားတာဆိုရင်တော့နစ်နာသွားလိမ့်မယ်အဲ့တော့ဒီတစ်ပတ်တာကာလထဲမှာကိုဆုံးဖြတ်တဲ့အရာတွေကိုတွေးတဲ့အရာတွေကိုအမြန်ဆုံးအကောင့်ထဲပေါ်ဖို့လိုအပ်ပါတယ်။ပြီးတော့နောက်တစ်ခုရှိတဲ့အရာကတောက်ကြသားမိတဲ့အနေနဲ့ကျန်းမာရေးပိုင်းနဲ့ပတ်သက်ပြီးတော့ခေါင်းမူးတာမျိုးခေါင်းကြိုက်တာမျိုးအဲ့ဒီဝင်လာလေးတော့ခံစားဖို့ရှိပါတယ်။အရန်ကိုကိုကစဉ်းစားလေပို့ပြီးတော့အဲ့ဒီအာယုံရုံးနဲ့ပတ်သက်တဲ့ဝင်လာမျိုးတွေပို့ပြီးတော့ဖြစ်ပွားဖို့ရှိတဲ့ကာလဖြစ်ပါတယ်။အဲ့တော့စဉ်းစားခြင်းတွေလည်းလျှော့ချဖို့လိုပါတယ်။ပြီးတော့တောက်ကြသားမိဝင်နှန်းနေအခြေခံလူတန်းစားတွေလောက်ရစားတောက်ကြသားမိတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းဝင်ထဲမှာပြောရှင်စရာရင်းနဲ့ကြုံရတတ်တယ်မိမိအနေနဲ့ကိုယ့်ရဲ့လုပ်ဖို့ကံမဲ့တွေရဲ့ကိုယ့်အပေါ်ကိုလိုလားတဲ့အပြုမူတွေပြီးတော့ကိုယ့်ရဲ့အလုပ်တွေကိုဝိုင်းဝန်းကူညီမှုတွေကြောင့်စိတ်ချမ်းသာဖို့ရှိတယ်တကွရှိတာကနာမည်မှာဗုဒ္ဓဟူးနာမည်ပါတာမျိုးရပါလေရပါ့လဝဆိုတဲ့ဗုဒ္ဓဟူးနာမည်ပါတာမျိုးဗုဒ္ဓဟူးသာသမီမျိုးအဲ့ဒီလူမျိုးတွေနဲ့တော့ပြဿနာအနေငယ်ပေါ်ပေါက်တက်ပါတယ်ဒါပေမဲ့ပြဿနာကတည်တည်ပိုပဲနေပါပဲပြီးတော့တောက်ကြသားမီကိုယ်ပိုင်လုပ်ငန်းလုပ်ကြနေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာမိမိလုပ်ကြနေရတဲ့လုပ်ငန်းပိုင်းကိုအနီးနားမှာကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့အနီးနားသူတွေရဲ့နှောက်ယှက်မှုတွေတွေ့ကြုံရတတ်ပါတယ်။ဒါပေမဲ့အဲ့အနှောက်ယှက်တွေလည်းမိမိတို့အနေနဲ့ကြော်လွားသွားနိုင်ဖို့ရှိပါတယ်။ပြီးတော့တောက်ကြသားမိရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုပေါ်ဆောင်ခြင်းတဲ့သူတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုအများဆုံးပေါ်ဆောင်တင်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့တောက်ကြသားမိတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာအများဆုံးစတင်တင်ပါတယ်။
ကိုကိုပူညီမဲ့သူမျိုးတွေပေါ်လာဖို့ရှိပါတယ်။နိုင်ငံခြားတော့ကိုကြံရနေတဲ့တောက်ကြသားမျိုးတွေဆိုရင်တော့ဒီကဘက်တာကာလာတွေမှာစာရွက်စာတမ်းတွေကြောက်ရတတ်ပါတယ်။အဲ့တော့မိမိရတင်ဖို့အတွက်လုပ်ထားတဲ့အရာမျိုးတွေကိုယ့်အတွက်ကိုယ့်ရဲ့အချက်လက်တွေအဲ့ဒီစာရွက်စာတမ်းပိုင်းကိုကြောက်ရတာမျိုးတွေကြောင့်နိုင်ငံခြားတော့ကိုကိစ္စတွေမှာအနေနဲ့နှောင့်နှေးကြံကြဖို့ရှိပါတယ်။ကျမ ਾਇ နဲ့ပတ်သက်ရင်တော့တောက်ကြသားမိတွေနဲ့အစောအရှေ့ပိုင်းမှာပြောသလိုအာယုံကျောနဲ့ပတ်သက်တဲ့ဝေဒနာတွေခေါင်းမူးခေါင်းကိုက်တွေအဲ့လိုမျိုးတွေကိုကျူးဆိုက်ပေးဖို့လိုပါတယ်။ငယ်ရွယ်သူတောက်ကြသားမိတွေအနေနဲ့ကတော့အချိန်ရင်းနဲ့ပတ်သက်ရင်ဒီကဘက်တာကာလာတွေမှာဆုံးဖြတ်ချက်တွေကအရန်ကိုဝေဝါးနေတတ်တဲ့ဒုရဖြစ်ကြရဖြစ်နေတတ်တယ်။ကိုယ်နဲ့ဒီကိုယ့်ရဲ့ချစ်သူနဲ့ရှေ့ဆက်သွားလို့ဖြစ်ပါမလား။ဒီနေရာမှာပဲလမ်းခွဲလိုက်ရမလား။ရက်တန်းလိုက်ပြန်လား။အဲ့လိုမျိုးတွေနဲ့ဆုံးဖြတ်ချက်တွေဝေဝါးတတ်တယ်။မိမိအနေနဲ့ပြီးတော့နောက်ထပ်ရွေးချယ်စရာအစ်စ်မျိုးတွေလည်းပေါ်ပေါက်လာဖို့ရှိပါတယ်။အဲ့တော့ဒီတစ်ပတ်တာကာလာထဲမှာတောက်ကြသားမိငယ်ရွယ်သူတွေအနေနဲ့အခြေအနေပတ်သက်ရင်ဆုံးဖြတ်ချက်တွေဝေဝါးစရာတွေနဲ့ရွေးချယ်စရာအစ်စ်တွေပေါ်နေတဲ့ကြားထဲမှာစိတ်တွေရှုပ်ထွေးရတတ်တဲ့ကာလာဖြစ်ပါတယ်။အိမ်အောင်တဲ့တောက်ကြသားမိတွေအနေနဲ့ကတော့အိမ်အောင်ရေးနဲ့ပတ်သက်ရင်သားသမီးရည်ရွယ်နာလိုချင်တဲ့သူမျိုးတွေဆိုတော့သားသမီးရည်ရွယ်နာရဖို့တရင်ကောင်းနေကြားတဲ့ကာလာဖြစ်ပါတယ်။ကျန်တဲ့ပုံမှန်အိမ်အောင်ရေးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလာဟာတန်ကောင်းတဲ့အိမ်အောင်ရေးလိုပဲပြောလို့ရတဲ့ကာလာဖြစ်ပါတယ်။ဖြူထုံးမယ်ဆိုရင်တော့တောက်ကြသားသမီးတွေနဲ့ကိုးနဲ့တစ်ကိုပေါအောင်ထိုးပေးပါရဲတရားအနေနဲ့ကတော့အိမ်ဖျားမှာငားကြော်နဲ့ဆွန်းတော့ဖျားကိုလှူဒန်းပြီးတော့မိမိရဲ့လုံအင်းစန္ဒာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်နော်ကာယံမဲ့အလွမ်းနဲ့မင်္ဂလာပါဗျာဒဇင်တနင်္လာပါတနင်္လာတွေကပြီးသွားပြီဗျာနော်ဒဇင်မေရမှန်လိုက်တာဆရာရဟုတ်ကဲ့ပါမေကျေးဇူးတင်ပါတယ်ဗျာနော်ပန်းနုမင်္ဂလာပါဗျာစနေပါတယ်စနေတွေလာတော့မယ်နော်အခုကတခြားနေ့တွေအကုန်ပြီးသွားပြီတနင်္ဂနွေတနင်္လာအင်ကဗုဒ္ဓဟူးကြာသားပြီတောက်ကြတိပြီးသွားပြီစနေတစ်ခုပဲကျန်တော့တယ်နော်မမီလိုက်တဲ့မိတ်ဆွေတွေအနေနဲ့ကတော့ live အစီအစဉ်လေးပြီးပြီးတော့မှရေးပြီးတော့ရှေ့လေးကိုပြန်ကြည့်ပေးပါနော်တင်းတင်းနဲ့ကျမ်းမာရေးမှန်တယ်ဆရာရဟုတ်ကဲ့ပါဗျာအမြန်ဆုံးကျမ်းမာရေးကောင်းမွန်ပါလိမ့်ကြနော်ဒဇင်မင်္ဂလာပါဗျာတနင်္လာပါတယ်တနင်္လာတွေကပြီးသွားပါပြီဗျာနော်တိုင်းဘာကြည့်ရှုနေတဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာတူးချင်းတယောက်ချင်းနှုတ်ဆက်ကြမိတ်ဆွေများလည်းမင်္ဂလာပါနော်နီလာမင်္ဂလာပါဗျာချယ်ရီကျေးဇူးပါတဲ့ဟုတ်ကဲ့ပါမင်္ဂလာပါဗျာချယ်ရီနော်ချွတ်ချွတ်မင်္ဂလာပါဗျာအခုဟောကြားပေးနေတာကမနေ့ပြန်တနင်္လာနေ့ကနေလာမယ့်တနင်္လာနေ့ထိတပတ်တာကိစ္စကိုတပတ်တာအန်ကိစ္စနဲ့တပတ်တာတွေ့ကြုံရမယ့်ကိစ္စတွေကိုဟောကြားပေးနေတာပါနော်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါခင်ဗျာ။ဟောကြားပေးမှာကစနေသားမီးတွေအတွက်ဖြစ်ပါတယ်။စနေသားမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ်ပြာကအမ်ပါရာလို့ခေါ်တဲ့နမိတ်ကပ်ပြာကြီးစိုးနေပါတယ်။အမ်ပါရာလို့ခေါ်တဲ့နမိတ်ကပ်ပြာကြီးစိုးနေတာဖြစ်တဲ့အတွက်စနေသားမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာကိုယ်လုံးသမျှ၊ကိုင်သမျှကိစ္စတွေမှာအကျိုးဖြစ်ထွန်းခြင်းကိုအဓိကရည်ညွှန်းနေပါတယ်။မိမိအနေနဲ့ဘာကိုပဲလှုပ်ဆောင်လှုပ်ဆောင်အကျိုးဖြစ်ထွန်းဖို့ရှိတယ်။ဘာမှမလုပ်ရင်တော့ဘာမှဖြစ်ဖို့မရှိဘူး။အမှန်တကူရှိတာကစနေသားသမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာကိုလုံနေတဲ့အရာတွေကိုရှောက်နေတဲ့အရာတွေကိုသွားနေတဲ့အရာတွေမှာတည်တည်ချာချာစီမံခန့်ခွဲနိုင်တဲ့အခြေအနေမျိုးတွေနဲ့အကျိုးဖြစ်ထွန်းဖို့ရှိတယ်။ဘယ်မှတာနဲ့အကျိုးဖြစ်ထွန်းတာမျိုးမဟုတ်ဘူး။တည်တည်ချာချာစီမံဖြစ်ပြီးတော့မှဖြစ်ထွန်းတာမျိုးတွေ။အဲ့တော့အဓိကကပြီးတော့စနေသားသမီးဝန်ထမ်းတွေအခြေခံလွှဲလိုက်လို့ဆိုတာစနေသားသမီးတွေထဲမှာဝန်ထမ်းတွေအနေနဲ့ကိုယ့်ရဲ့ဌာနတွင်းမှာနာမည်ကောင်းနေရတတ်တယ်။အထက်သူကြီးတွေမျက်နှာပါသာပေးခြင်းမျိုးတွေခံရတတ်တယ်။တတိယသားကိုဒီတစ်ပတ်တာကာလာထဲမှာလုပ်ငန်းခွင်ထဲမှာအရန်ကိုအစင်ချောနေတတ်တယ်မိမိအနေနဲ့ယာရူးယာရန်ကန်ကိစ္စတွေနဲ့ပတ်သက်ပြီးတော့ယာရူးတိုးဖို့အတွက်ကိုစောင့်နှိုင်းနေရတဲ့စနေသားသမီးမျိုးတွေဆိုရင်တရင်ကောင်းနေကြတတ်တယ်ယာရူးတွေတိုးတတ်တယ်ပြီးတော့ဌာနကောင်းတွေကိုကိုကပြောင်းရွှေ့ဖို့အတွက်ကိုစာတင်ထားတဲ့မျိုးတွေဆိုရင်လည်းအဲ့အပြောင်းလဲအတွက်ခွင့်ပြုတဲ့တရင်မျိုးတွေခွင့်ပြုစာမျိုးတွေကိုရရှိတတ်တဲ့ကာလာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်တာကာလာထဲမှာစနေသားသမီးတွေအနေနဲ့ကောင်းမွန်တဲ့ကိစ္စမျိုးတွေနဲ့အကျိုးဖြစ်ထွန်းဖို့ရှိတယ်လို့တခုတရီထားမယ်ကိစ္စကမိမိကချက်ထွင်တဲ့ကိစ္စမျိုးတွေကိုတော့လုတ်ပိုင်တာထက်ဆိုင်ရင်မိမိလုံမြဲအရာတွေကိုပို့ပြီးတော့အားစိုက်ဖို့ပို့ပြီးတော့လမ်းညွှန်ထားပါတယ်ဘယ်လိုပုံစံမျိုးလဲဆိုရင်အခုကိုကလက်ရှိအလုပ်တစ်ခုကိုလုပ်နေတယ်ဒီအလုပ်ပြင်နောက်ထပ်အလုပ်တစ်ခုကိုထပ်လုပ်မယ်လို့ကြံရွယ်တာထက်ဆိုင်ရင်လက်ရှိအလုပ်ကိုပဲထပ်ပြီးတော့အားထည့်တာမျိုးတွေအဲ့လိုဆိုရင်ပို့ပြီးတော့အကျိုးဖြစ်ထွန်းစေဖို့ရှိပါတယ်ဒါကတဲတော့ရဲ့လမ်းညွှန်မှုပါပြင်ပအကိစ္စကိုနောက်တဲ့အလုပ်အသစ်တွေကိုချက်ထွင်တာမျိုးတွေရတယ်မကောင်းဘူးမဟုတ်ပါဘူးကောင်းပါတယ်လုပ်လို့ရပါတယ်ဒါပေမဲ့ပိုကောင်းတဲ့အရာကတော့လက်ရှိအလုပ်မှာပဲပိုပြီးအထက်ကြီးမျိုးပါပိုကောင်းပါတယ်ပြီးတော့စနေသားမီကိုယ်ပိုင်လုပ်ငန်းလုပ်ငန်းနေရတဲ့သူမျိုးတွေဆိုရင်လည်းအစောကပြောသလိုမျိုးပဲမိမိရဲ့လုပ်ငန်းလက်ရှိလုပ်ငန်းအပေါ်မှာထပ်ပြီးတော့အားထည့်ထားပါလက်ရှိလုပ်ငန်းကလည်းအောင်မြင်ဖို့လည်းရှိနေတယ်လက်ရှိဒီကတစ်ပတ်တာကာလာထဲမှာလည်းအကျိုးမြတ်ကောင်းတွေရဖို့ရှိနေတဲ့ကာလာဖြစ်ပါတယ်ပြီးတော့စနေသားမီ
ငွေကြေးကန်နဲ့ပတ်သက်ရင်တော့ဒီတစ်ခါတည်းကာလမှာငွေအဝင်ကောင်းနေဖို့ရှိတဲ့ကာလဖြစ်ပါတယ်အထွက်ကမရှိတဲ့လောက်ကိုနည်းပြီးတော့လက်ထက်မှာငွေမြဲဖို့စုမိဆောင်မှုကိုရှိတဲ့ကာလဖြစ်ပါတယ်ပြောစနေသားကြီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုခြင်းနဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလာထဲမှာဆရာသမားတွေရဲ့ကူညီမှုတွေကိုရရှိတတ်ပါတယ်အင်တာဗျူးကိစ္စဆိုရင်လည်းအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့ကိုကအလုပ်လိုချင်တဲ့အင်တာဗျူးတော်ရောက်ဖြေဆိုမယ်ဆိုရင်လည်းဖြေဆိုရဲဆိုတာကဟန်ပြပဲကိုကိုကူညီမဲ့ဆရာသမားတွေပေါ်ပေါ်လာတတ်ပါတယ်အဲ့တော့အလုပ်လျှောက်မဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလာထဲမှာအများဆုံးလျှောက်ပါအများဆုံးအလုပ်ကံနဲ့ပတ်သက်ပြီးတော့စတင်ပါပြီးတော့နိုင်ငံခြားသွားဖို့ကြံရည်နေရတဲ့သူမျိုးဆိုရင်လည်းဒီတစ်ပတ်တာကာလမှာအများဆုံးစတင်တင်ပါတယ်နိုင်ငံခြားဖြီးလန့်ကိစ္စတွေအတွက်အထောက်ပံ့ကောင်းတွေအများကြီးရဖို့ရှိပါတယ်။ကျမိုင်နဲ့ပတ်သက်ရင်တော့ခါနာတဲ့ဝင်လာမျိုးတွေခံစားဖို့ရှိပါတယ်။ငွေရသူစနေသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလမှာအနည်းငယ်စိတ်လေနေဖို့ရှိတယ်။အခြေရေးအပေါ်မှာအာရုံမရပဲနဲ့တခြားကိစ္စတွေအပေါ်မှာမိမိအနေနဲ့စိတ်အာရုံတွေပြန့်လွင့်နေပြီးတော့အခြေရေးပိုင်းမှာပြဿနာလေးပေါ်ပေါက်တက်ပါတယ်။အိမ်တော်တဲ့စနေသားမိတဲ့အနေနဲ့ကဒီဘက်တာကလာမှာငွေကြေးနဲ့ပတ်သက်တဲ့ကိစ္စမျိုးလေးတွေအတွက်အနည်းငယ်ဖြေအားကိစ္စမျိုးလေးဖြစ်ဖို့ရှိပါတယ်။ဖြေထုံးမယ်ဆိုတော့စနေသားမိတဲ့အနေနဲ့လေးနဲ့တုံညာကိုပေါအောင်ထိုးပေးပါ။ရေရရအနေနဲ့ကတော့ငှက်အစာကျွေးပြီးတော့မိမိရဲ့လိုအင်စံနာတွေကိုလေးလေးနက်နက်တောင်းစုပြုတ်ပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျ။အခုဟောကြားပေးသွားတာကစနေသားမိတဲ့အတွက်ဖြစ်ပါတယ်နော်။ရှင်ရနိုင်မင်္ဂလာပါဗျာ။ကျဲဆန်းတင်းလာပါတင်းလာတွေကပြီးသွားပါပြီဗျာနော်အခုကခုနှစ်ရက်တောင်းပြီးအကုန်လုံးအတွက်ဟောကြလို့ပြီးသွားပါပြီမမီလိုက်တဲ့မိတ်ဆွေတွေအနေနဲ့ကတော့ live season လေးပြီးပြီဆိုတော့အခုလို့ပြီးပြီဆိုတဲ့အခါရှေ့လေးကိုရစ်ပြီးတစ်ချက်ပြန်ကြည့်ပေးပါအဲ့ဒီမှာမိမိတို့နဲ့တက်ဆိုင်တဲ့တင်းလာဆိုတဲ့တင်းလာနေရာလေးကိုတစ်ချက်တော့ရစ်ပြီးပြန်ကြည့်ပေးပါနော်ကြာသာပေးဆိုတဲ့ကြာသာပေးတွေပြန်ကြည့်ပေးပါမမနီလာမင်္ဂလာပါဗျာမင်းမင်းဖြိုကြာလာပြီပါတဲ့အကျွေးတွေပြန်ရချင်ပါတယ်မိမိနေနဲ့အကျွေးတွေပြန်ရချင်တာမျိုးတွေဆိုရင်အစီရင်ဆိုပြီးတော့ဒီ39263လေးလုံး1303ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာလာရောက်ပြီးတော့အစီရင်ကိစ္စမျိုးတာမှာပေးပါအဲ့ဒီမှာလာရောက်မိမိနဲ့ဆက်သွယ်ဆုံးနိုင်လို့ရပါတယ်နော်အဲ့တော့ဒီတစ်ပတ်တာကာလ9ရက်သားသမီးတွေရဲ့အတွက်မနေ့ပြန်တင်းကနေ16ရက်တလ2023ကနေလာမယ်တင်းငွေနေနေ22ရက်တလ2023ထိဒီပတ်တာကာလတွေ့ကြုံမဲ့ကံကြမ္မာတွေဆောင်ရရှောင်ရနေဟောကြားခြင်းကဒီနေရာမှာပဲပြီးစီးပါပြီအဲ့တော့ဒီတစ်ပတ်တာကာလကျွန်တော်ရဲ့ဟောကြားချက်တွေထဲကကောင်းမွန်တဲ့ဟောကြားချက်တွေအားလုံးပြေဝမှန်မှန်ပြီးတော့စိုးတဲ့ညံ့တဲ့ဟောကြားချက်တွေအားလုံးလဲချော်ပါသေးလို့တောင်းစုပြုရင်းနဲ့ဒီနေ့ဒီရက်ဒီနေရာကနေအားလုံးသောမိတ်ဆွေများအားနှုတ်ဆက်လိုက်ပါတယ်အားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းတို့ဖြင့်ပြည့်စုံကြပါစေဗျာလာမင်းလေးမင်္ဂလာပါအဲ့တော့ line ပေါ်မှာလည်းလူစုံနေတဲ့လောက်စုံပြီးလို့ထင်တဲ့အတွက်အခုအကျိုးရှိတယ်မဲ့ဂံမီရနီလန်များဆိုတော့ပြောပြပေးမယ်ဒီနီလန်ကအစောကရှိမှတော့ပြောခါပြီးပါပြီနော်ငပြောသီးစားပြီးတော့ဆူတောင်းတဲ့နီးငပြောသီးစားပြီးတော့ဆူတောင်းတဲ့နီးဆိုတော့ဒီနီလန်ကဘယ်ကနေပြောပြတာလဲဆိုရင်အဲ့ဒါကဟိုအရင်ကျွန်တော်ကြံခဲ့တဲ့ဇနစ်ကျော်လောက်ကတွန်နေဘက်ကိုရောက်ဘူးလေအဲ့တွန်နေဘက်မှာအကျော်ဆိုင်တဆိုင်အဲ့ဒီအကျော်ဆိုင်ကအကျော်ရောင်းတာပဲရက်ွက်လေးတဲမှာအကျော်ရောင်းတာဆိုပေမဲ့သူကအဲ့ဒီအကျော်ရောင်းခြင်းနဲ့ပဲတိုက်တေးဆောက်တဲ့သူ့သားသမီးတွေဆိုရင်ကားတွေကိုပိုင်ကားတွေပါရင်းနဲ့အဲ့ကြံခဲ့တဲ့10နှစ်ကျော်လောက်ထဲကအကျော်ရောင်းယုံလေးနဲ့အဲ့လိုမျိုးဖြစ်တယ်အထူးသန်းနေရောအဲ့ဒါအဲ့ဒီအကျော်ရောင်းတဲ့အဓိကပိုင်ရှင်ဦးလေးကြီးနော်နာမည်ကတော့ထားပါတော့နော်နာမည်အလွဲပဲကိုပါတော့မဲ့ထားပါတော့အဲ့ဒီသူ့ကိုမေးကြည့်တာဘယ်လိုမျိုးနီလန်းနေမှရှိလဲသူစနားသူကပြောပြတာအရင်ဆုံးမပြောသည်ဆက်လောက်ကမပြောသည်စားတယ်ဆိုတာကဒုတိယတစ်ဆင့်တကယ်တမ်းကအရင်ဆုံးမပြောသည်လှူအောင်ဖီးချမ်းမပြောသည်တဖီးမိမိမွေးနေမှာအိမ်ဖေးရမှာလှူအောင်လှူတဲ့အခါမှာဝိဇ္ဇာတွေကိုနဲ့တိုက်ဆက်ပဋ္ဌာန်းဆက်ရှိတဲ့ပုံကိုယ်တွေဘဝဘဝတော်ဆက်တဲ့ဆွေမျိုးတွေအတွက်ရည်စူးပြီးတော့လှူပါတယ်ဆိုပြီးတော့အဲ့ဖီးချမ်းမပြောသည်တဖီးကိုကျွေပကံပြတစ်ချက်တည်းမှာထည့်ပြီးတော့လှူပေးရမှာအိမ်ဖျားမှာပဲလူအောင်အစောကပြောတဲ့ကိုနဲ့တိုက်ဆက်ပဋ္ဌာန်းဆက်တော်ဆက်တဲ့သူတွေဝိဇ္ဇာတွေကိုယ့်ရဲ့ဆွေတော်မျိုးတော်တွေသူတို့တွေကိုစားမြတ်စွာဘုရားကိုလူတတ်ပါတယ်ဆိုပြီးတော့ဒီဖြီးချမ်းငပြောသည်တဖြီးကိုကျွေးပံပြားနဲ့ထည့်ပြီးတော့ကိုယ့်ရဲ့အိမ်ဖျားမှာလူပေးရမှာဘယ်နေ့လူအောင်မှာလဲဆိုရင်အစောကပြောသလိုမိမိရဲ့မွေးနေ့မနေ့ဘက်မှာလူပေးရတယ်မနေ့9နာရီနဲ့10နာရီခွဲခြားဖြစ်နိုင်မယ်ဆိုရင်တော့9နာရီတိမှလူပေးရတယ်အဲ့လိုမျိုးကိုယ့်ရဲ့မွေးနေ့ကိုကတနင်္ဂနွေသားဆိုတနင်္ဂနွေနေ့လှူပေါ့တနင်္လာဆိုတနင်္လာနေ့လှူအင်္ဂါဆိုအင်္ဂါနေ့နော်အဲ့လိုမျိုးမိမိရဲ့မွေးနေ့တွေမှာလှူရတယ်လှူပြီးသွားပြီဆိုရင်အဲ့ဒါကို၃ရက်ထားပ
ီးသွားရင်အဲ့ဒီငပြောသည်စလူကလေးကမှဲ့တဲ့ဝင်းတဲ့ဟောက်လူတုံးရပြီးသွားနဲ့ပြန်စွန့်မယ်စွန့်တဲ့အခါကျရင်ကြံတဲ့ငပြောသည်တွေကပဝင်းညုံကိုဝေးလိုက်မယ်ကိုကအဲ့ဒီငပြောသည်အဖီးထဲမှာမိမိစူတောင်းပြီးတော့စားမယ်ငပြောသည်တစ်လုံးပါတယ်အဖီးကြောင့်ငပြောသည်တဖီးထဲမှာအဲ့ဒါကဘယ်ရလဲဆိုရင်တောက်ဆုံးဘယ်ပဲဖြစ်သေးညာပဲဖြစ်သေးတောက်ဆုံးမှာဖီးကြောင့်ငပြောသည်တွေတွေ့ဘူးလိမ့်မယ်ထင်တယ်နော်တောက်ချိုးလေးတွေပါတယ်ပြန်ငါပြောဒီမှာအဲ့ဒီတောက်ချိုးကတဖီးလုံးမှာအကုန်လုံးကလေးချိုးတွေပြည့်ချိုးတယ်တောက်ချိုးတွေကတချိုးနှစ်ချိုးသုံးချိုးလေးချိုးအဲ့ငါပြောဒီအလုံးနိုင်အောင်ကြီးကြီးလိုက်အချိုးလေးတွေကလေးချိုးလေးနာတွေလေးဘက်တွေဖြစ်နေတယ်တစ်လုံးတည်းကပဲသုံးဘက်ပြိကံပုံစံမျိုးချိုးထားတာအဲ့ဒါတစ်လုံးပဲပါတယ်တဖီးဒီမှာဖီးကြောင့်ငါပြောဒီရဲ့တဖီးလုံးမှာပြိကံပုံစံမျိုးသုံးဘက်ပဲချိုးထားတဲ့ဟာကတစ်လုံးတည်းပါတယ်မလို့မရဘူးနော်ကျန်တဲ့တွေ့သမျှလုံးလျှောက်စားလို့မရဘူး။အဲ့ဒီတုံးချိုးပဲချိုးထားတဲ့တတိကံပုံစံမျိုးရှိတဲ့ဖီးကြံငပြောသည်အဲ့ဒီဟာကမိမိစား။စားတဲ့အခါကျရင်တနင်္ဂနွေသားသမီးတွေကအရှိအရက်ကိုမျက်နှာမူပြီးတော့စားရမယ်။စားပြီးတော့ကိုယ်အနေနဲ့ကိုလိုချင်တဲ့စုကိုတောင်းမိမိအနေနဲ့ငွေကြေးအဆင်ပြေချင်မှဆိုရင်ငွေကြေးအဆင်ပြေချင်တဲ့လုပ်ငန်းကိန်းကိန်းတွေကောင်းချင်တဲ့ဆိုရင်လုပ်ငန်းကိန်းကိန်းတွေကောင်းချင်တဲ့နော်ကိုလိုချင်တဲ့စုကိုတောင်းပေးရတယ်။အစောကပြောတဲ့အနာတုံးတာပဲရှိတယ်ဖီးကြံကပြောသည်အဲ့ဒီဟာကိုကိုကစားမယ်စားမယ်ဟာအရက်မျက်နှာမူတာတွေကိုပြောပြပေးမယ်တနင်္ဂနွေသားကသားသမီးကအရှိအရက်ကိုမျက်နှာမူပြီးတော့အဲ့ဒီဖီးကြံကပြောသည်ကိုစားရင်းနဲ့မိမိလိုချင်တာကိုဆူတောင်းရမယ်ဘသူစီမှာဆူတောင်းရလဲဘသူစီပဲဖြစ်ဖြစ်ဘယ်ဝစီစီဆိုတာတွေခေါင်းနဲ့မထည့်နဲ့ကားလိုချင်ပါတယ်အိမ်လိုချင်ပါတယ်လုပ်ငန်းတွေအဆင်ပြေချင်ပါတယ်ငွေကြေးလက်လာပါရှင်ချင်ပါတယ်အကျွေးတွေကြေးချင်ပါတယ်အဲ့လိုမျိုးထိုင်ဆူတောင်းနေအောင်မယ်ငပြောသည်တွေစားလိုက်ဆူတောင်းလိုက်ငပြောသည်တွေစားလိုက်ဆူတောင်းလိုက်အဲ့လိုမျိုးတနင်္လာသားသမီးတနင်္လာသားသမီးတွေကအရှိတောင်အရက်ကိုမျက်နှာမူပြီးတော့စားပေးရမယ်တနင်္လာသားသမီးကအရှိတောင်အရက်ကိုမျက်နှာမူပြီးတော့အဲ့ဒီငပြောသီးကိုစားပေးရမယ်အင်္ဂါသားသမီးကတောင်ဘက်အရက်ကိုမျက်နှာမူပြီးတော့စားပေးရမယ်အင်္ဂါသားသမီးကတောင်ဘက်အရက်ကိုမျက်နှာမူပြီးတော့စားပေးရမယ်ဘုဒ္ဓဝုသားသမီးကအနောက်အရက်ကိုမျက်နှာမူပြီးတော့စားပေးရမယ်ဘုလိုသားသမီးကအနောက်အရက်ကိုမျက်နှာမူပြီးစားပေးရမယ်။ကြာသာပတိသားသမီးကမြောက်အရက်ကိုမျက်နှာမူပြီးတော့စားပေးရမယ်။ကြာသာပတိကမြောက်အရက်ကိုမျက်နှာမူပြီးစားပေးရမယ်။တောက်ကြသားသမီးကအနောက်တောင်အရက်ကိုမျက်နှာမူပြီးတော့စားပေးရမယ်။တောက်ကြသားသမီးကအနောက်တောင်အရက်ကိုမျက်နှာမူပြီးစားပေးရမယ်။စနေသားသမီးကကြတော့အရှိမြောက်အရက်ကိုမျက်နှာမူပြီးတော့စားပေးရမယ်။အဲ့တော့အခုဒီရလဲပြောပြတာကိုလည်းမှတ်ထား။ပြီးသွားပြီဆိုရင်လေတီးတန့်ဗီဒီယိုတစ်ဖိုင်လောက်ပေးမယ်အဲ့ဒီဟာကိုဟောတော့မှတ်ရတာရှုပ်နေမှာဆိုလို့เนาะတီးတန့်ဗီဒီယိုလေးတစ်ဖိုင်လောက်ပေးမယ်ပြီးသွားရင်ဒီဆရာဟိမလေးရဲ့ YouTube အဲ့ဒီ YouTube channel မှာအဲ့ဒီရေတရားတွေကိုတင်ပေးတယ်အဲ့ဒီနီးလမ်းတွေတင်ပေးတယ်အဲ့တော့မသိသေးတဲ့မိတ်ဆွေတွေကဒီ SAYA HIMA LAYA S ဆိုပြီးတော့ YouTube မှာရိုက်ချလိုက်ကျွန်တော်ရဲ့အဲ့ဒီ YouTube channel ကြာလာလိမ့်မယ်အဲ့ဒီမှာ Subscribe လုပ်ထား Subscribe လုပ်ထားရင်ကျွန်တော်တင်တဲ့များရေတရားတွေအဲ့ဒီမှာတွေ့ရလိမ့်မယ်အစောကပြောတဲ့နီးလမ်းကိုလည်းတီးတန့်ဗီဒီယိုလေးလောက်ပြီးတော့ဒီ YouTube မှာတင်ပေးမှာနော်အဲ့တော့အဲ့ဒီမှာဝင်ကြည့်လို့လည်းရတယ်အခုလည်းမှတ်ထားဖီချံငပြောသည်တဖီကိုအစနေပြန်ပြောပြပေးမယ်ဖီချံငပြောသည်တဖီကိုကိုယ့်ရဲ့မွေးနေ့မနက်9နာရီနဲ့10နာရီခွဲအတွင်းမှာကြွေပံများတစ်ချက်နဲ့ထည့်ပြီးအိမ်ဖျားမှာလှူပေးရမယ်လှူတဲ့အခါမှာကိုယ့်ရဲ့ဘဝဘဝတော်ဆက်တဲ့ဆွေမျိုးတွေနဲ့တိုက်ဆက်ပဋ္ဌာန်းတဲ့ပုံပေါ်တွေကိုယ့်ကိုဆောက်ရှောက်တဲ့ဝိဇ္ဇာတွေကိုသူတို့ရဲ့ကိုယ်စားလှူပါရဲဆိုပြီးတော့မျက်စောပြအောင်လှူပေးပြီးတော့3ရက်ထား3ရက်မြောက်တဲ့နေ့မှာစွန့်မယ်စွန့်ပြီးသွားရင်ငပြောသည်တဖီလုံးမှာအနာ3နာပဲရှိတဲ့အလုံးကိုယူထားမယ်ကျန်တဲ့အလုံးတွေကတော့အိမ်သားတွေပဲဆဆမီးစက်ပဲဝေလိုက်ရတယ်။အနာသုံးနာပဲရှိတဲ့ငပြောသီးကိုကကိုနဲ့ဆိုင်တဲ့အစိုးရပြောပြတဲ့အရက်မျက်နှာတွေကိုကြည့်ပြီးတော့စားရင်းနဲ့ဆူတောင်းမယ်။ဒါပဲအဲ့ဒါကငပြောသီးစားပြီးတော့ဆူတောင်းတဲ့နေ့ဘယ်အချိန်လောက်အောင်မှာလဲမနေ့ပိုင်းနော်ဆန်နိုင်မကြော်ခင်နေ့လောက်ညနေပိုင်းနေ့မလုံးနဲ့နေ့လယ်ပိုင်းနေ့မလုံးနဲ့ဆန်နိုင်မကြော်ခင်လောက်လာဝင်းနဲ့ဆရာညဘက်လှုပ်လို့ရလားတဲ့ရပါတယ်ဟမ် sorry ညဘက်မရဘူးဗျအစောပြောလို့နော်စန်းနိုင်မကြော်ခင်ရှေ့ပိုင်းမှာမနေ့ပိုင်းမှာလောက်စန်းနိုင်ကြော်သွားရင်တော့မလောက်နဲ့မနေ့ကအလုံစင်းရလို့တဲ့ဆိုတော့ကိုနက်နက်လေးပိတ်ရက်ဒီပါလေအဲ့ကြောင့်မှလောက်ပေါ့နော်အဲ့တော့အခုပြောပြတော့တဲ့နီလန်ကငပြောသည်စားပြီးတော့ဆူတောင်းတဲ့နီးနော်နင်းစီမင်္ဂလာပါဗျာအပတ်တိုင်းနဲ့မန္တလေးကကြည်နေပါတယ်ဟုတ်ကဲ့ပါနင်းစီကျေးဇူးတင်ပါတယ်ဗျာနော်ကြည်ပြမင်္ဂလာပါဗျာမေးစင်မေးစင်နဲ့မင်္ဂလာပါဗျာချစ်ဖို့မင်္ဂလာပါဗျာပန်းချယ်ရီမင်္ဂလာပါဂျပန်ဆာလာတရုတ်ဆာလာမသိ
ဖီးရံကပြောသည်ကနိုင်ငံရမှာဝယ်လို့မရဘူးဆရာတဲ့ဟာအဲ့ဒါပြဿနာပဲဘယ်နိုင်ငံလဲပြောဆရာတင်သွင်းမယ်နော်နိုင်ငံရမှာမရှိဘူးကိုယ့်ရဲ့ရောက်နေတဲ့နိုင်ငံမှာမရှိဘူးဆိုရင်တော့ဒီနီလန်လောက်လို့မရပါဘူးနော်တခြားအရင်ဘက်တွေမှာလောက်လို့ရတယ်ပြုလို့ရတယ်နီလန်လေးတင်ထားပါတယ်မိမိနဲ့အစီအပြေကိုက်ကြီးတဲ့နီလန်လေးလောက်ပါနော်အောင်မြစ်ထုံးမင်္ဂလာပါဗျာမုံမုံမြင့်မင်္ဂလာပါစန္ဒာထိုင်းကကြည့်နေပါတယ်တဲ့ဟုတ်ကဲ့ပါစန္ဒာကျေးဇူးတင်ပါတယ်ဗျာချစ်တော်သားလေးတဲ့ထိုင်းမှမရဘူးတဲ့ထိုင်းမှာရှိပါတယ်ကြာနော်ဖီချန်ကပြောသည်ရှိပါတယ်တန်းထွေမင်္ဂလာပါဗျာအင်ဂျင်မေအင်ဂျင်မေတဲ့တာလီတော့ပါဗျာနော်အင်ဂျင်မေလင်းထွတ်ခေါမင်္ဂလာပါဗျာရွှေတစင်ပြူမင်္ဂလာပါအဲ့တော့အခုတစ်ပတ်ကမနေ့ဖြန်16ရက်နေ့ကနေလာမယ့်22ရက်နေ့ထိတစ်ပတ်တာတွေ့ကြအောင်မယ်ကံကြမ္မာတွေကိုခေါ်ကြပေးမှာပါနော်ထိုင်ဝမ်မှာပါတဲ့ထိုင်ဝမ်မှာနည်းနည်းလေးတစ်ချက်တော့ကြိုးစားကြည့်ပါနော်ရတယ်ဆိုရင်တော့အဲ့ဒီနီလန်လုပ်လို့ရပါတယ်မရဘူးဆိုရင်တော့မိမိနဲ့ကိုက်ကြီးတဲ့တခြားနီလန်လေးတွေလုပ်ပေးပါနော်ငယ်လေးမင်္ဂလာပါဗျာနာမည်ခေါ်ပေးပါတယ်ခေါ်ပေးလိုက်ပါဗျာငယ်လေးနော်အဲ့တော့မိမိတို့အနေနဲ့တီးတဲ့ဗီဒီယိုမေးချင်တာတွေတနစ်စာဖော်ဆန်မေးချင်တာတွေကိုယ့်ရဲ့တီးတဲ့မေးခွန်းတွေမေးချင်တာမျိုးတွေအစီအရေတွေအပြုလုပ်ချင်တဲ့မိတ်ဆွေတွေအတွက်အခုကြိုပြီးတော့လမ်းညွှန်ပေးမယ်အဲ့ဒါကဘယ်မှာမေးလို့မရမှမသိဘူးဖြစ်နေမှာလို့ကျွန်တော်ရဲ့ဒီဖုန်းနံပါတ်3962634033ဆိုတဲ့ဖုန်းနံပါတ်အဲ့ဒီဖုန်းနံပါတ်ရဲ့ Viber Viber မှာလာရောက်ပြီးတော့မိမိမေးမြန်းချင်တဲ့ကိစ္စတွေကိုလာရောက်ဆက်သွယ်ဆုံးနမ်းပြီးတော့မေးမြန်းနိုင်ပါတယ်ဟောကန်လာချင်တဲ့မိတ်ဆွေတွေအနေနဲ့ကတော့ရန်ကုန်တင်ငန်းကျွန်းဆက်မြားစီငမွေ3လမ်းအပိုင်းကမှာဟောကန်ဖွင့်လှစ်ထားပါတယ်ဟောကန်လာမယ်ဆိုရင်တော့တရက်ကြိုပြီးတော့ဖုန်းဆက်ပြီးတော့စာရင်းပေးပေးရပါတယ်ဘုံတုံးနေတိုင်းဟောကန်ပေးပါတယ်နော်တန်ထွေမင်္ဂလာပါဗျာမျိုးလင်းမင်္ဂလာပါဒေါ်တန်တန်ထေရှမ်းပြည်မှာငပြောသီးပေါ်တယ်လုံမယ်ဆရာတဲ့လုံပါဗျာเนาะအကျိုးရှိပါတယ်ဟောအစောကပြောပြဖို့အဲ့ဒီငပြောသီးစားရေးစုရနေတာဘယ်တော့တခါလောက်ရမှာလဲမိမိအနေနဲ့3လတခါ6လတခါတစ်နှစ်ကိုအနည်းဆုံး2ချိန်လောက်တော့လုပ်ပေးမကြာခဏလုပ်ပေးကိုလိုချင်တဲ့စုကိုဖြစ်ချင်တဲ့ဟာကဥမာဟိုကြီးပွားချမ်းသာခြင်းနဲ့ဆိုရင်ကြီးပွားချမ်းသာရယ်ဆိုတာအခုဟိုနေချင်းညာချင်းကြီးပွားချမ်းသာဖို့ဆိုတာမဖြစ်နိုင်ဘူးအဲ့လိုမဖြစ်နိုင်တဲ့အခါကျတော့မိမိအနေနဲ့လည်းဒီလိုမျိုးနီလန်းတွေကိုဆွဆွမြဲမြဲလေးလုပ်သွားဖို့လိုတယ်။ဘာမှအပန်းကြီးတာမှမဟုတ်တာနော်။လုပ်ရတဲ့နီလန်းတွေကအဲ့တော့မိမိအနေနဲ့မကြာခဏဆိုသလိုတော့လုပ်ပေးပါ။ရုံရုံကြည်ကြည်နဲ့တည်တည်ချာချာလုပ်ပေး။ကျင်းတည်ဖြစ်ပါတယ်ဗျာနော်။ဒါကလည်းတခြားတော့ဟောကောင်လာတဲ့မိတ်ဆွေတွေကိုအမြဲတမ်းအဲ့လိုမျိုးမျှဝေပေးတယ်။မျှဝေလို့သူတို့လည်းလုပ်တဲ့လုပ်လို့အကျိုးရှိတဲ့အကျိုးရှိတဲ့နီလန်းတွေဒီမှာပြန်ပြောပြပေးတာ။အကုန်လုံးအကျိုးရှိအောင်လို့နော်။လုပ်ကြပါအဆင်ပြေပါပါနော်။ကဲအဲ့တော့ line မှာလည်းလူစုံသင်းတဲ့လောက်စုံပြီးလို့ထင်တဲ့အတွက်တပတ်တာခုနှစ်သောင်းများတွေ့ကြုံရမယ့်ကံကြမ္မာတွေကိုဟောကြားခြင်းအစီအစဉ်ကိုစတင်တော့မှာဖြစ်ပါတယ်အမရဘူးသူပေးတို့ပါအေးဒါလူမောနာခေါ်တော့ရပါခင်ဗျာဒီတော့ပြုရမယ့်ပုံညာဟိုကြီးသားမြေကောင်းမြေမတော်မကကြီးသားချင်းစီရှင်မွေးမိခင်နဲ့ဖခင်တို့အားရကြပါစေအမရဝေးဤမသွေနေစာဤခါရကိုစောင့်နာပြီလဲကိုစောင့်နေလဲမလဲဆင်ရပြေဝင်ငါဤမိဒါဇေညာဇေအာသမဘူဝါကသယမဇာဒီဝါယခအိနဘုံမာဒီဝီဒီဝါဝဇာဇေယအာဃာသုဘုံမေသုယောက်ကသုနဲ့အထူးမယေအမြတ်ပုံညာကုသလကိုရကြပါစေအမြဝေဤတပိသတ္တသတ္တဝါဟုနန္နာလောကအနန္တတွင်မပြဇင်္ဂါသတ္တဝါသာဘုံဘဝနေဝဉ္ဇနာတိတိရှိခုနာပါမြားစွာလုံးစုံပုံစံတတိပိတမြအဝေနေရဟုအမြအခုရုပ်ပေဝေရုံဤထုကုသလဤပုံညာကိုအမြကြရဖြစ်စေသောဝသုံးတရိမေပန္နုတိတာရိယသတေမှုတစေသောအားလုံးကြရမယအမြအမြအမြအယူတော်မူကြပါဝန်တော်သာဓုသာဓုသာဓုအားလုံးကြရမယအမြအမြအမြအယူတော်မူကြပါဝန်တော်သာဓုသာဓုသာဓုအားလုံးကြရမယအမြအမြအမြအယူတော်မူကြပါဝန်တော်သာဓုသာဓုသာဓုအမြကြလေဖေးအားလုံးကိုဆင်းနေပါကျမ်းမာကြရင်ချမ်းသာကြရင်ဖြစ်ကြပါသည်တော့အန္တရာယ်ခတ်သိမ်းဘေးခတ်သိမ်းကြပါသည်တော့စိတ်တော်တိုင်းကိုပါလိုရာဆန္ဒပြီးဝနိုင်ကြပါစေ။